ဝေသာသနာတော်၂၅၄၉ခုဇာတက္ကရေ၁၃၅၉ခုနှစ်ဥဒ္ဓဝတ္တနာမောလရာတိတောတနေလာပြီကျော်၅ရက်နေ့ပဂုတိုင်ရှင်မြို့ပဂုလံမြောက်ပိုင်းနေမိဘများဖြစ်ကြသည့်ဥဒင်တော်ငင်ခင်အတော်ဒေါခင်များတို့ကိုယေရှုရဲ့ယောဂီအောင်ဖြစ်ကြသည့်ဒေါခင်ရောဒေါခင်ကျွန်းရဲ့မိသားစုတို့ကရန်မှုရှိသံဃာတော်တရားနဲ့ပြောရှင်ယောဂီတို့ရောတင်များနဲ့လို့အားပေးတော့ပါ9,000ခုနေရာ20ကျပ်တို့ဖြင့်တနေ့တာအာယုန်ကျွမ်းနေကျွမ်းတို့ဖြင့်ဆက်ကလူတန်းရေဓမ္မပူဇာ1,200ချစ်ဆယ်ကျပ်တို့ကိုလူတန်း၍ကတိရန်ငါနေသွားအလူရှင်ရောင်ခြေတော်မျိုးဥဤကုဘောယေရှုရဲ့တော်ညိုသမီးအာသုတေယောဂီတော်ညိုသမီးမချွတ်ချွတ်မှာစမ်းစမ်းဤမခင်မချွတ်မိသားစုတို့ကချောက်ချောင်ခုနှစ်ရာငါးချက်တို့ဖြင့်တရားမှုရှိသံဃာယောဂီတို့တော်ရှင်လုံးအပ်ပြီးတော့အနေသွားမျိုးဖြင့်ဆက်ကလူတိုင်း၍ဓမ္မပူဇာ900ကျပ်မှတ်တမ်းနှင့်ဒိဋ္ဌိတရား90ကျပ်စုစုပေါင်း9,300ကျပ်သောနုဘာမိခာရှေအုံမြုံသံသည့်ကုသိုလ်မင်္ဂလာအပေါင်းပါအလူ
သူတော်ရှင်များမှတ်သားနိုင်အောင်မြန်မာနာမည်ပေးရမည်ဆိုပါကမိဘကျေးဇူးကိုအသက်သေးသတ္တူတရားဒေသနာတော်ပါတရားတဲ့လေမိဘကျေးဇူးကိုအသက်သေးသတ္တူတရားတော်ပါဘုရားဒီနေ့ကြည့်လို့ကြတာကလည်းပဲသူအဖြစ်မိဘအတော်ရှင်မွန်းများကိုယေရှုကြသည်သာသမီများကပြုလုပ်ကြတဲ့ကုသိုလ်ဖြစ်တယ်ဒါကြောင့်အလူရှင်များယဉ်ညွန်းထားသည်နန္ဒကျေးဇူးရှင်ဖခင်ကြီးဥတည်မိခင်ကြီးတော်ငင်းခင်နဲ့ကျေးဇူးရှင်တော်ခင်များဘုမတပါအခြားသောကုသိုလ်ရှင်တော်မျိုးဤယဉ်ညွန်းခံဖြစ်သောဥညီပုရုသည်ကြေအားဘုံမဝါကအပိတ်ပင်စီတကံခွဲ့နှောင်းချက်မရှိမှုရဲ့သင်တို့အတွက်ရည်ရွယ်ချက်ဖြင့်ကုသိုလ်ရည်ဆက်ထားဖို့ပေးရာဤနည်းရာတို့ဘုရားဓမ္မများလာရောက်နိုင်နိုင်ပါစေလူရှင်များနဲ့စိတ်တူကိုယ်များညီညွတ်ကြစွာပြုရသောကုသိုလ်မင်္ဂလာများလည်းတာဓုခွန်နိုင်ပါစေလို့ဖိတ်မှန်ကပြုပါဖြင့်သစေပြမနာကိစေတိတိဣဒံသတ္ထာစေတဝနေဝိဟရံတော်ဧကမတုဘောတကဘိက္ခုအာရပကတိတိသတိပြမနာကိစ္စေတိတိဣတံဓမ္မလေသနာသတိပြမနာကိစ္စေတယသဖြာတိဤနန္ဒီအစခောမိဘကျေးဇူးကိုအတ္တိသတ္တတရားလေသနာတော်ကိုသန္တာသုံးလောကထောထာလူနာပြမသတ္တဝါအလုံးတို့ဤနဟုမမိတဝိဆရာဖြစ်တော်မူသောဘုရားကိုတော်မြတ်သည်သောတိယံကောသလတိုင်းဝင်ပါသောတိမျိုး၏နောက်တောင်ရနိုင်ရှိတော်ဇေတဝနေကျောင်းလာရေအနာတပိဏိကာကျောင်းမ ాయి တိရိတုမနာဒေဝီဒုမောပုံညလက္ခဏဒေဝီသာကြီးမဟာကာလသံဃေစုလကာလသမီးအကြီးမဟာသုဘတာသမီးအလစုလသုဘတာသမင်္ဂသုမနာတို့မိเจ้าမြေနေရဝယူသည်က78ကလေးကျောင်းတော်ကြီးဆောက်လို့သည်က78ကလေးကုလားချာကျောင်းရေးတချဘွယ်ရှင်ရွယ်ချင်းပါသည်က78ကလေးပေါင်း54ကလေးမစ္စေမနောရေရောစွာဆောက်လို့လူတန်တော်စီရင်ကိုချွေကျောင်းတော်၌ဝိဟာရတော်ရပထာလီလီမြကြီးရှင်ပြုံးတရင်သုံးဆန်နေတော်မူခြင်းဧကမတုဘောတကဘေကုမိခင်ကိုလှုပ်ကြွေးသည့်ယဟန်တော်လီတပါးကိုအာရဘာယေတမှုအကြောင်းမြူ၍
อาราวะนองยะคุลุญะตุยุจิเสดายะโลกะเถติเตนะกะมุบยาลุภิญทงลุมะตวยโหจาโดมุเกบาเวตะติကာရဘဘုန်းကြီးတို့ရဲ့ဘုရားဂေါတမရှင်တို့မြတ်ဖေယသတ္တောတိဇာကာလဒုံငါအဝိတာရီရာဇိယသာဝတိအာလဝီကောသမိတ္တကဘကအင်္ဂမင်္ဂရာကုရုမစ္ဆာတိုင်းပြည်မှာအသွဲသွဲတွင်ဂေါတလာတိုင်းသာဝတိမြို့ရဲ့အနောက်တောင်ရမရှိတဲ့ရောင်နာရင်နာတွင်ကြောင်းမာယီတိတုမနာဒေဝီ သမောပုံညာလက္ခဏာဒေဝီတို့ဆောက်လုပ်တဲ့ဇေရုံအကြောင်းမှာကိယံဝိရယနေတော်မူစဉ်ကာလမိခင်ကိုလှုပ်ကြွေးသည့်ယဟန်တော်လေးတပါးကိုအကြောင်းပြုပြီးတော့နောင်ရခုလူများတို့ယူခြင်းစေတရားရဲ့လို့ဟောကြားတော်မူခဲ့ပါတည်းမိဘကျေးဇူးကိုအသက်သေးဆတ်သူဆိုတဲ့တရားကိုဟောတယ်တဲ့အဲ့တော့ ဘုဒ္ဓဇာကြောင့်နေအပြင်တော့ရဟန်းတော်လေးတပါးအဖကွယ်လွန်သွားတော့ကြံနဲ့အမိကိုဆုံးခံကြွေးတယ်နေရာခင်းခြင်းပေးတယ်ပြီးတော့ချွေသုံးရည်တွေခတ်ပြီးတော့ပေးတယ်အကြိမ်ရွေးအချိန်ရသေးတဲ့သူရင်မိဘကြံလို့မိဘစားလို့မကြံတော့ရင်ဆုံးခံထွက် နေသနနာယီမုံမတိန်အတွင်ရာသမြဆုံးလေးနဲ့ကျင်နှံ့ရောက်ရဲ့ကြရအကယ်၍မိဘသာသောလို့ကုံသွားပြီဆိုရင်တော့တပိတ်ကတ်တဲ့ဆုံးလုံးကိုရေနဲ့ဖြောပြီးတော့မှမော့တော့ချင်းတွေတဏိတာကိစ္စပြရခြေလုံးကတော့ဒီခေလို့ကြွေးတဲ့သွင်တရားဒီလဲထထနာယီမပန်းရလို့ အဲ့ဒါမိခင်မိဘလှုပ်ကြွေးတဲ့သွင်းတရားတော်မှာများကပို့လို့တောင်းစေတနာထားကြပါသေးတယ်။ညာသံဃာတော်အားလည်းလူတိုင်းမိခင်ပါခင်လှုပ်ကြွေးတဲ့သွင်းပြည်စည်းဥစ္စာဖြစ်စေတော့မိဘလှုပ်ကြွေးတယ်ဆိုပြီးတော့ပို့လို့လူချင်းတွေပြုနိုင်တဲ့စေတနာတရားတွေကိုထုံးခဲ့ပါလေ။ခြေတော်ကတော့ဘုသူတာနဲ့ပါတရားကလည်းမနာရ။လူကိုကြွေးမဲတယ်ဆိုတော့အချွတ်ချွတ်ကျေးဇူးသူမိကျေးဇူးသူမြားကတော့ ဒီသဘာဝဘောကျေးဇူးမသိတဲ့သူများကတော့ဒါဟာအပူလုံးကားလို့ထင်ပြီးတော့လည်းပဲအပြစ်တင်ရတာရှိတယ်။အခုရဟန်းတော်လေးခင်ဗျာအမိကိုလှုပ်ကြွေးတော့အရင်နဲ့အာရကမမြတဲ့ဖြစ်ပိန်ချုံချီနေတဲ့အခါမှာဘုသူရှင်ရဟန်းသာမေတို့ကမြတ်စွာဘုရားလျှောက်ထားမြတ်စွာဘုရားကခေါ်ပြီးတော့ရှင်းသာလူကိုလှုပ်ကြွေးတယ်ဆိုတာမှန်ရဲ့လားမှန်ပါပြီဗျာ တင်းနဲ့ဘယ်လိုတော်တယ်တပည့်တော်ရဲ့အနန္တကျေးဇူးရှင်ကိုလာလို့ဆဲလာပွားခဲ့တဲ့မိခင်ကြီးဖြစ်ပါတယ်ဗျာအေးအဲ့ဒီလိုပြောတဲ့အခါကျတော့မာမဘေကဝေဥစ္စာရိတ်ထားချက်ပါတို့ဒီမိဘလှုပ်ကြည့်တဲ့ယဟန်ကိုမကဲ့ရဲ့ကြနဲ့အပြစ်မပြောကြနဲ့ကဲ့ရဲ့တဲ့ညိုစကလေးမဆိုးကြနဲ့ သာဓုသာဓုဖို့ဘေကူပောရဏကပါဏိတနာဝန်တံပါလိတိဒီဟာကောင်းမြတ်တဲ့အလုတ်ကိုလုံနေခြင်းဖြစ်လို့ငါမေယသာဓုခေါ်တော်မူတယ်သူဟာရှင်ဟောင်းရှင်လာဆိုတဲ့ပညာရှင်တို့ရဲ့မျိုးနွယ်စင်ဆက်ကိုဆောင်ရွက်ခြင်းဖြစ်တယ်ပောရဏကပါဏိတာဤဒီရသနာယောနိယနိဗ္ဗာန်တေတဝါပိ မာတာပိတုနာဇီဝိတံတံသူတေဝတဝါဒီတံအာဟာရီရှင်းနိုင်ဖြစ်ညာသူတော်ရှင်အများတို့ဟာမိဘကိုအသက်သေးပြီးတော့တောင်မှတရိစ္ဆာန်ဖြစ်တော်ညာလှုပ်ကြွေးသွားကြသေးတယ်ကျေးဇူးဆက်သွားကြသေးတယ်ရဲ့လို့အတိတ်စကြောင်းပြောင်းဟောတော်မူပါတယ်မိဘကျေးဇူးဟာဘာလို့လို့ကြီးမားတယ်လဲဆိုတာကတော့ ဘုန်းကြီးတို့တရားနာဓမ္မပိဋကကပုဂ္ဂိုလ်တွေလှုပ်တဲ့တောင်ရနိုင်လောက်တရားရှိပါပြီ။ဂိုင်းလင်္ကာလေးဆိုရ။မိသာဆိုရာကြွေဘူးရှိသဖြင့်မိသာဆိုရာကြွေဘူးရှိသဖြင့်ယေစုအပြည့်ပညာကွယ်ယေစုအပြည့်ပညာကွယ်
ကုလလွယ်ကဆက်လာမွေးတော်ကုလလွယ်ကဆက်လာမွေးတော်ဘယ်ဆွားကလေးလူမမဲလူဖြစ်ဖို့ရေးမွေးရတယ်လူဖြစ်ဖို့ဒီရင်လာရင်အသက်မွေးကိုဒီညာတင်ကြပေးရတယ်ဝိယံစာယံဖြုံယံရှားယဝိယံစာယံဖြုံယံရှားယကုန်ခန္ဓာကမိဘနှစ်သွဲမြင့်မတော်ဥမကကျူလိုကျေစုအထုကြည်လာတယ်ကာယောင်မောင်မဲရှိတဲ့များအာမေမိဘနှစ်ပါးလုံကြွေးကွယ်သစ္စာမမိဘကျေစုအထုကြည်ပေမဲ့ခုနကပြောသလိုမိဘကျေစုအကြောင်းတွေတော့ခွန်ကြီးတို့မြင်ရရှုတော့ငါပြောထားဟောထားလို့တွင်တင်ပြသထားလို့အချို့အချို့ယောဂီတွေကနှုတ်တဲ့ရွာရွာတောင်းရလောက်စရာရှိတယ်မိကြီးလောက်မကကျေစုကြီးတဲ့မိဘမြင့်မတော်လောမကသက်ဇာဝလာနန္ဒမကဗေလနမုဒ္ဒရာမကကောင်းဝေမကအင်မရာကြီးမားလာတဲ့ကျေးဇူးတွေရှင်နေတယ်တဲ့အေးအခုကလောကသိပ္ပံရှုတော်ငါကြည့်ပြီးတော့သာသမီများကချွတ်ရိုက်ကြစွာနဲ့တို့မေသေးတွေကတို့ဘုံမွေးပွားလာအောင်ရလို့မဟာဝါမဘသူတို့ရပါတည်ဆိုပြီးတော့ရည်ပဲချက်ရှိတာမဟုတ်ဘူးသွေသာသန္နာရတာလည်းမူးသွားလာလို့မဖြစ်မနစ်တောင်းဝန်ကြည့်အောင်ဆိုပြီးတော့သူတို့တို့ကိုပြုတ်ပြူကြတာပဲဘာတို့ကကျေကျူးတင်ရရလို့တလဲလို့အချို့ကြတော့လေအသွေးခေါင်နှက်ကြတယ်အသွေးတွေတည်တတ်ကြတယ်ဒါပါတော့လေရှင်တို့ကတော့သွေသာမပရဏခါပေးမယ်လို့ကလလရည်ကြီးဒီလို့တန်းနေတီဒီကစပြီးတော့ယောက်ျားဖောင်စီမိမမင်းနေတဲ့ဖောင်စီတဲ့ယောက်ျားများအောက်ကဝဲကရောနဲ့တွေ့မလားကြောက်ဆောင်နဲ့တွေ့မလားဓမ္မမိုလ်လေးပြင်မုံနိုင်ကြပြီတကားလားရှိပြီရင်းနဲ့မလားဓမ္မမိုလ်ကြီးလည်းမရှိတဲ့ငါလိမ့်မကငွေကင်းပန်းငွေကနောက်ရက်မလားလို့ပင်ရန်ကိုတန်လေးသုံးချိန်မျက်ဆောင်ထိုးရသလိုသာသာနေလွယ်ပိုက်ရတဲ့မိခင်များမှလည်းပဲတနေ့သုံးချိန်ဆိုပြီးတော့တင်းချိုင်းကိုမျက်ဆောင်ထိုးရမှတည်းအေးတချို့တချို့များပြိုခြင်းဘဝနဲ့တသလုံးနေသွားမယ်ဆိုရင်ကိုယ်ဝန်ရောက်ဖြစ်ပေါ်လာတဲ့အန္တရာယ်သူတို့မှမတွေ့ရဘူးဒါပေမဲ့မိခင်များမှကိုယ်ဝန်လွယ်ပြီးတော့တန်နေယူရသဖြင့်အဲ့ဒီတန်နေအတွင်းမှပုတ်သွားလို့မိခင်မှအသက်ပြုတ်သွားသွားလေလဲရှိတယ်အကျိုးကြောင်သက်နဲ့လွတ်ပြီးတော့ဝမ်းမိုက်တွေပါးတွေကွက်စိတ်မွေးရမယ့်အခါမှာမိခင်တော်ပေမကလေးတော်ရှင်မဘယ်လိုလုံးကြမလဲလို့ဆိုတဲ့အခါအာလုံဆွေတုမျိုးတို့ကကလေးအသက်သာလူပါတော်လို့ဆိုပြီးတော့မွေးကြရတာတွေလည်းရှိပါတယ်မရှိသေးဘူးလားတနည်းပြောရင်လောကမှာအတ္ထုမြင့်မှမြတ်တန်နေอยู่ရတဲ့ဆိုရင်အဲ့ဒီမြင်းများဟာပိုက်ခွဲမွေးလို့မိခင်ပေးရပါတယ်။တော့သူမဘွေးကိုတန်နေလွယ်ရတဲ့မဘွေးအမေဖြစ်တဲ့ပုဂ္ဂိုလ်ကလည်းပိုက်ကဖောက်ပြီးတော့မဘွေးငယ်လေးဒီမွေးရလို့အသက်ပေးရပါတယ်။အဲ့ဒီလိုပဲလူလောကမှာလည်းတန်နေလွယ်ရခြင်းဖြစ်အသက်တွေသေးသွားတာတချို့မျက်စိတွေကွယ်သွားတာတချို့ခြေလက်တွေတုံဆိုင်နေတဲ့ကလားအကျော်တွေသေးသွားတာလည်းရှိတယ်။အဲ့ဒါဟာသာသမီအပေါ်မှာခြေချင်းမေတ္တာခြေခံထားပြီးတော့ထားရ။ဒီဒါကြောင့်နဲ့ပြင်မဲ့ရောက်ခါမှခြေပိုးသက်ဆောင်ကျွေးမွေးတာမဆိုထားနဲ့။ဝမ်းတဲ့တုန်းကဘသူမှလွယ်ကူခြင်းကမကျွေးမွေးမပြူးစုနိုင်ပါ။ဒီတော့ဒီကလေးအန္တရာယ်ကင်းစွာနဲ့
အဲ့ဒါရှင်လာတာဘာကြောင့်လဲတွင်အထူးအဖြင့်အမေမေတ္တာတဲ့ရောမေတ္တာနော်နှုတ်လုံးမိပမေတ္တာပါပဲဘာမေတ္တာမိပမေတ္တာနွေနဲ့မနေတော့ငါဦးကြီးဦးလေးပါကြီးပါတွေဦးကြီးဦးလေးတွေ့ကြီးတွေ့လေးအကူအမတွေကချိန်မှပဲပို့ပြီးတော့မပြည့်စုံနိုင်ရပါဘူးပြည့်စုံလို့လည်းမဖြစ်စံကောင်းပါဘူး အဲ့ဒါမိဘရဲ့ကြီးမားသောမေတ္တာနဲ့ဆိုပြီးတော့မမွေးမြေစကြတို့ရဲ့ဝါနဲ့ကသန္တိသာကလေးတွေဟာအပြည့်အနာစာကျင့်ရှင်စွာနဲ့မျက်စိနာနာအင်္ဂါကျင်လက်ပြတ်တုံးစွာနဲ့မွေးကြပါသေးအခြင်းမောင်းများစွာဝါနဲ့မှာရှိတဲ့သာလသမီးလာမပြီးပြင်မကွဲပြားသေးတဲ့သာသမီးတို့ပေါ်မှာမေတ္တာတော့အခြင်းအခါကရောက်ကြတဲ့အဲ့ဒီမေတ္တာနဲ့ ကာလီသမီးလေးတွေဟောဝင်ထဲမှာအပြုစုကင်းမဲ့သွားနေအသက်ရှင်နေကြရတယ်လို့ကျန်စာကဆိုပါတယ်မိဘလာတဲ့ခြင်းကကလာကြတော့လဲပြောခဲ့ပြီအသွေးနုနုသာနုနုလေးတွေဟာလူကြီးတွေစားသုံးတဲ့သမင်းပေါ်တင်နဲ့မလိုက်ဖက်ဘူးဦးအသက်နှလုံး၆ကတိကနုညာနဲ့တွေ့တာကြောင့်အဲ့ဒီအစာကျန်းတွေစားမယ်ဆိုရင်ကလေးဟာဒီလန်လိုက်ရလိမ့်မယ် ဒီတော့တဲ့သိပ္ပံပညာလိုက်မမီတဲ့မိဘမေတ္တာပြင်ရဲ့ရဲ့တော်မိထွေသွေပြက်ကနေနိုးချိုအဖြစ်နဲ့တိုက်တွေးပါတယ်နိုးရီဟာသွေတဲ့နိုးရီဟာပါလဲသွေပါအေးတဲ့နိုးရီဟာသွေဒီတော့တဲ့ခွန်ကြီးတို့လူလူတစ်စိမ့်တရားနာတွင်သွေးထွက်အောင်လုပ်ရင်မနိုင်လီသာရှိရမယ်အသက်ရှင်လဲလိုက်မယ်ဆိုတာတဲ့ကားပဲ အခုတော့ကိုသားကိုသမီးလေးတွေပေါ်မှာဘယ်လောက်ချစ်ချင်းကြီးစွာနဲ့သူကိုနှုတ်ရဖြစ်နဲ့ဖောက်ပြီးတော့တိုက်ခဲတာအမေမေတ္တာတကြမကြည့်နဲ့ငါမကြီးတွေဒီတိုင်းနှုတ်မြင့်ရင်မရဘူးတဲ့ဒါကြောင့်နွားသားကလေးကိုသူရှေ့မှာချတချက်နှစ်ချက်အဲ့ဒါစုခံပြီးတော့မှနွားလေးဆွတ်ထုတ်ပြီးတော့မှနမကြီးညွန့်ညစ်တော့ နမကြီးကအော်ငါသားလေးငါသမီးလေးကစွန့်နေဟန်တူရဲ့ဆိုပြီးတော့နှုတ်ရီကိုလှုပ်ပေးတယ်လို့လောကသဘောလည်းပဲကြားဘူးပါတယ်ဘုန်းကြီးတို့ပြိဿရောကြားဘူးလားကြားပါဘူးတွေ့လဲတွေ့မြင်ဘူးကြပါတယ်မာကလေးရှိကဒါလီပြားသားမှာပြီးတော့မှနွားလေးတစ်ကြိုက်နှစ်ကြိုက်လောက်စုခိုင်းစုခိုင်းပြီးတော့မှနွားလေးတွေပြီးတော့မှလူတွေကညှိယူကြတာအဲအဲ့ဒါကိုချိုးကအပြစ်မကင်းဘူးတောင်ပြောကြတယ် ဟုတ်ကြလားဟုတ်မှာပေါ့လေပါကြောင့်လို့ဆိုတော့သာသမီအတွက်လှုပ်ပေးတဲ့နှုတ်ရည်ကိုလူကြီးကဖိုးယူတာပဲဗျာဒီပွားကြီးမို့သာဆိုပြီးတော့လှုပ်နေကြတာဂိုင်းထားပါတော့အဲ့ဒါမိဘမေတ္တာဖို့ကျူးခြင်းပါပဲဒါတိရိစ္ဆာန်လူလူသိညာမဟုတ်သေးပါဘူးဂိုင်းရှိသေးတဲ့အကြိုက်လေးဒါသမီးလေးတွေများမျက်စိရောကဖြစ်တဲ့တွင်တခြားရှိရှာကြရမလို့ဘူးမိဘနှုတ်ရည်ခတ်တာနဲ့ပြောက်ပတ်တယ်အဲ့ဒါလည်းပ
ကြည့်ကြည့်အတချာလှုပ်တဲ့သဘက်တားလို့ရင်ခွင်ပိုက်ထွေးတလက်ကြီးတလက်ကြီးဆိုပြီးတော့သာသမီလေးတွေကိုလှုပ်ကြွေးကြတယ်။အေးမိဘကလည်းမလောက်ဘူးခြင်းဘူးသေးတော့ငါးပါးလေးသမီးလေးချမ်းသာရင်ပြီးရလို့ရင်ခွင်မှာပွတ်ပိုက်ပြီးတော့မချမ်းနိုင်ဘူးမညောင်းနိုင်ဘူးမညာနိုင်ဘူး။အမြဲတမ်းဆိုပြီးတော့ပြုတ်ကြလှုပ်ကြွေးခဲ့ပါတယ်။ထို့သူချို့ချို့ အဲ့တော့ဦးကြီးဦးလေးအကြီးကြီးလေးတွေ့ကြီးတွေ့လေတော့လည်းပဲကိုယ့်ရဲ့သာသမီများသဖွဲ့ကိုယ့်ရဲ့ဒီကောင်မောင်နှမများမွေးဖွားကြတဲ့သူသားနောင်မဲ့တို့ပေါ်မှာလည်းမိဘသဖွဲ့ပြုတို့ကြတယ်အေးတကြွကြတော့ဘဝနေတယ်လို့ဆိုရမလားဘယ်လိုမှဒီဘဝပြေးသားမတော်စပ်ပင်မယ်လို့တို့စာပေလေးမှာလည်းပဲရှိပါတယ်ဝနဝါတိတိတ်တာတော်ရင်နေတဲ့ကိုရင်ကလေး အဲ့ဒီကိုရင်ကလေးနဲ့တွေ့တဲ့တကားကြီးတကားကြီးဒီနေရာမှာလူနေတိတ်စိတ်တဲ့တော်ရိပ်မြိုင်တွေ့ကြောင်းသင်္ကန်းများရှိသလားအဲ့ဒီလိုနဲ့တွေ့လို့မေးတဲ့အခါကျတော့တကားကြီးကကိုရင်လေးပေါ်ပေါ်ပုဒ္ဒသိနေဟေနာတဲ့ပါးခဲ့သူတို့ချစ်ချင်းပြင်းတဲ့ကြီးဟုတ်ပါလားမှန်ပါ
အဲဘုန်းကြီးတို့ကိုယ်တွေပြောရရင်တော့ဘုန်းကြီးတို့ရှင်းမတော့ပညာသိင်ကြီးဘုန်းကြီးတို့ခုနှစ်နှစ်သားကစကိုင်းရောက်သွားတယ်အဲ့ရနေပြီးတော့မှသူကဘုန်းကြီးတို့ကိုဝမ်းနဲ့လွယ်မမွေရတဲ့သာသမီသပွဲအဲသမင်းတို့လုံကြီးအိမ်ကြီးတို့အာဝဲပေးခြင်းဖွ့ချော်ပေးခြင်းကစရှင်းသားမနေဝတ်ပေးခြင်းအထီးဆိုပြီးတော့အရာမိဘကဲ့သို့ပြုစုလှုပ်ကြွေးခဲ့ပါတယ်ဒါကြောင့်ဘုန်းကြီးတို့ကလည်းပဲအဲ့ဒီကျေကျူတွေကိုသိပြီးတော့ဒီဆရာကြီးတို့အတွက်ဘုန်းကြီးတို့တခါတက်ကိုတသိတို့ပြီးတော့ကျေကျူဆက်ခဲ့တယ်သို့တော့ကျေကျူကြည်မလားဆိုတော့မကြည်ပါဘူးဒါကြောင့်လည်းသူတို့ပြုခဲ့တဲ့ကျေကျူကပြုသူတခါဖြစ်သူနှစ်ချက်တယ်လောကပေါင်းနေဆက်ဆံရင်းနဲ့ကြည်လိုက်ဧပရမအူဆုံးလက်ဆောင်ပေးတဲ့လူကငါကြက်တာသူကအူဆုံးပထမပေးအဲဒီလက်ဆောင်ခံယူတဲ့လူကထိုးငါကြက်တဲ့များတဲ့လက်ဆောင်နဲ့တုတ်ပြန်ရမည်ဓမ္မတာဖြစ်ပါရင်မှားရလားမှန်ပါပါဘာကြောင့်လို့ပုပ္ပကာရီသူကရှေးဥစွာပြုတ်နောက်ကလူကသူ့ရဲ့ပမာဏကိုကြည့်ပြီးတော့မှဆုံးဖြတ်ရတာငါဘလောက်ပြန်ကျေးဇူးဆမယ်ဘလို့မှကျေးဇူးချလို့တော်မယ်ဟုတ်လားမှန်ပါပါမိဘကတော့ပရိသတ်အရှိအဥ္စပဒမဆိုပြီးတော့ကျေးဇူးပြုကြတာအခုပြင်ဆင်းရဲသူတွေကြည့်လိုက်ပုံသိပါတယ်အလုံးနဲ့လက်မပြအောင်ပင်မကြီးသွားလောက်ရတဲ့မိခင်များအေးသာသမီလေးတွေတဲ့ဟောပင်မဆင်းရဲသွားဖြစ်နေတာမရှုစိတ်နိုင်တော့သူတို့ခင်ဗျာကိုသားကိုသမီးတော့ငါမခံနိုင်ဘူးငါကြည့်မယ်ငါပဲငါပတ်စ်ဆိုပြီးတော့တချို့ကိုယ်လူရဲ့တိုက်ကြွေးပြီးတော့မတရားသောနီးနဲ့တောင်ပြုတ်ထွက်ကြသေးတယ်။ဒါသာသမီပေါ်မှာချစ်လွန်းလို့ဟုတ်လား?ဆန္ဒပါဘုရား။နောက်တစ်ခုနေ့အပြင်အနီးကခွေးတတဝါကြီးခြေလိုက်ပါ။ခွေးမကြီးတွေသာငါသမီးငယ်ဥပမေသာမမြောက်ထားလေဒီအပိုက်အုံထဲမှာထားလို့သူတို့ကတခြားကအစာတွေတွားပြီးတော့သူတို့လည်းပဲဒါကနေရသမီးဟိုကြောင့်မိဟိုကြောင့်သမီးဟိုဟင်းဟိုဖွဲ့ပြီးတော့မှခိုးယူရရတယ်မဟုတ်လားမှန်ပါဗျာဤတဲ့အခါသူတို့သားသမီးလေးတွေကိုတခါတဲ့အာပြီးတော့ထုတ်ပြီးတော့ကြွေးကြတာလဲမြင်ဘူးကြပါတယ်အဲ့ဒါဟာဘာပဲဖြစ်ဖြစ်လူနဲ့တရိတ်ခန္ဓာကြွားချတဲ့သားသမီးတို့ပေါ်မှာမိဘရဲ့ထားရှိတဲ့မေတ္တာမှန်ရလားပြီမှန်ပါဗျာအဲ့ဒါမိဘကြည်ကြီးတွေကတော့ဘုန်းကြီးတို့စကားခံထားတဲ့အတိုင်းပြောလို့မကုန်နိုင်ပါကုန်နိုင်မှာမလားကုန်နိုင်ပါဘူးဗျာအေးအဲ့ဒီလိုမြင်းမွန်တောင်ဥမကကျူလို့ဂျေစုအထူးကြီးလာတဲ့ဒါကြောင့်မောင်းမဲရှိသည်များအာနဲ့မိဘနှစ်ပါးလှုပ်ကြွေးကြွယ်ဗျဟောအဘုန်းကြီးရဟန်းတော်ကလေးကအဲ့ဒီမိဘဂျေစုကြီးမပုံကြီးပြီးတော့ကိုမစားရနေပါစေကိုယ်အတွက်တချမ်းချမ်းသာသာမနေရနေပါစေမိခင်ကြီးစားရအောင်အရင်ဆုံးခံကြွေးတယ်အမိခင်ကြီးရဲ့ဝတ်စားပြီးဖွှတ်ချော်ပေးတယ်မိခင်ကြီးအိယာထိုင်ရင်နေတန်ရှင်းပေးတယ်မိခင်ကြီးချိုးရိပ်လို့ရင်လုံးရည်တွေဆိုပြီးတော့ခတ်ပေးတယ်ဟုတ်ပါလားမှန်ပါပါဘုရားအဲ့ဒါကိုထောက်ထားခြင်းနဲ့ဒုတိယတ္တဝါတော့သိပြီလားဒါဖြင့်မိဘကျေစုတပ်ပြီးဆက်ခဲ့တဲ့ဆိုတဲ့အတိတ်အကြောင်းကိုပြန်ပြောင်းကြည့်ကြရအောင်ໂຕလိုက်ໂອອະເດຊິໂອອະເດຊິຍະຫັນເລຍະຫັນເລລົ່ງຈွေມີບະເບລົ່ງຈွေມີບະເບຍິນສໍພຸດທະຍິນສໍພຸດທະມີຍັງກາມີຍັງກາວັນນະຊິນຍະຕາດຸຈွေວັນນະຊິນຍະຕາດຸຈွေໄລຊັນໂຕມະໄລຊັນໂຕມະໂອຊີກາໂອຊີກາລົ່ງຈွေມີບະຕະຊົນເບအတိတေကောသလရတေသာကေတေကောသလရတေရေဇံကာရဏေပရိသတ်တော်မိခယောနိယနိဗ္ဗတေတဝါဝယပတောနာနိယမိဂောနာမဟုတ်တဝါသီလာသရသမန္နောမာတပိတရောပောတိတိဟောတိဝေစွာရှေခါတုံးကကောသလတိုင်သာကိတမြို့မှာကောသလအမိရတဲ့မင်းကြီးမြင့်ပြနေတဲ့အချိန်ဘုန်းကြီးတို့ရဲ့ဂေါတမရှင်တော်မြတ်ဗျာလောက်လျာသည်သမင်းမျိုးမှာဖြစ်အရွယ်ရောက်တဲ့အခါကျတော့နန္ဒီယသမင်းလို့အမိပေးခဲ့ပါတယ်ပြီးတော့လည်းပဲသီလသရပံပန်တော်မိမိတို့ဆံရကိုခြင်းသီလနဲ့ပြည့်စုံပြီးတော့အတာပိတရောဘောသိတိမိစ္ဆလုံကျွေးတတဲ့ဒီတော့သီလသရသမ္မာနောဆိုတော့အကျင့်မေလာအာသနာနဲ့ပြည့်စုံနေဆိုတာဒါတွေကိုကျေပြောရင်လည်းအများကြီး
ตระหนักกุมนี้ล่ะตีปี้တော့อมิกะเจชูโกแลตีอ่ะมั้ยเสียตมะเจชูโกแลตีอ่ะมั้ยอุจีอุเลปาจีปาฤยีจีจีเลถั่วจีถั่วเลอกูอัมมะโตยะเจชูโกแลตีอ่ะมั้ยตีละกะตระหนักกุมนี้ล่ะ ตีละกะตระหนักกุมนี้ล่ะอาตาระสุรากะมิเจวะพาเจวะเอ้อะจีอะกะปิจาระอุจีอุเลปาจีบาเมมิจิเมด้วยยีจีอิเลด้วยจีด้วยเลอะกูอัมมะโตก็มาปิยะเมเจวะหอบล่ะครับเอ้อะนี่เจวะติเนี่ยปิจုံน่ะอาตาระตัมปันนะตระหนักกุมตีละเนี่ยปิจုံน่ะตีละตัมปันนะลูกเดี๋ยวลูกแป๊บติ๊ดมาบาบุญญีโตอ่ะหลุตาติตลอดลูกอะไรอ่ะป่ะครับเนี่ยเนี่ยอาภิ ตวยนอดาธรรมยีดอญูกะตุยะกมุนิติเตอุญญีปุอริกะดอคินผิญญ์ดอคินญูโตตถวินกะดอตุยะมิบาโกเตอะอะไทยอัมมะตริยะดออะปิปุจะเตปิรอเตยาโหเตยาปะอะจาดอนาละจิตต้องโมยาลีโกสุซุมมาเตบุญญีโตโลโซเตเสียตมะฤอะปอมมาดาเจซูสัจฉิมมาเว ตุวาตุไอ้มาณีโลดีไตณีแลปะดุกะมะตรุโกปะปุ้มมะนะมะมะขอနိုင်มาหูหรอครับครับดาใบแม้โลกาโตอเมเจซุเผเจซุดิสิเดอะริเมเผเจซุด้วยจอกอดอเจซุด้วยจอกโตจีโตตีติชิงนอคากะละกะอีจังตายะซวออริมาเตยะธรรมะดิจินท้องยะเดเตยะธรรมะดิน่าอยู่ยะเดบาตายีปะหุตุตาปาตนายีปะหุตุตาดิโตมายะจะเดโล ကွယ်လွန်တဲ့မိဘနဲ့ဗျာတော်တို့အာလကောင်သတိချေချာဘုန်းကြီးတို့ဆရာသမားအာလကောင်လိုင်ရောက်ပြီးတော့ဒါကျေကျွတ်ဆက်ချင်းပါပဲဟုတ်ပါလားမှန်ပါဗျာဒါတော့သူတို့ရဲ့တရဏဂုံသီလာသီလာကသီလမှန်ပါနာမိဘတော်ဆရာသမားတို့ပေါ်မှာပြုရမယ်ဟိုတရားကြီးတာအာသာရမှန်ပါနာဟုတ်ပါလားဗျာမှန်ပါဗျာဒါရှိသေးရ အဲဒီလိုဘုရားလောင်းတော်ဒီနန်ဒီအမိတော်နဲ့သမင်ဖြစ်တဲ့အခါမှာမိဘအနှပြာကနောင်သောအခါကာလအတူတကွနေတဲ့နန္ဒီယသမင်ဦးမကွတိုင်းမကွနဲ့ဆိုပြီးတော့နေလာကြနေလာကြတော့အဲဒီကောသလတိုင်ပါကေတမြို့မှာအုတ်ချုပ်မင်းလုံးနေတဲ့ကောသလအမိရတဲ့မင်းကလည်းပဲတို့တို့ပြောရင်ကောသလမင်းကလည်းပဲသမင်သားကြိုက်တဲ့တဲ့ ပါလာကြအေးအဲ့ဒီလိုသမင်သားကြိုက်တဲ့အခါကျတော့ကြွားရပြန်ရင်လေတမျိုးပေါ်လေသို့သောသဘာဝဓမ္မပြောရရင်ယနေ့အုတ်ချုပ်သူများကဘာပဲလှုပ်လှုပ်ဆိုပြီးတော့လှုပ်အားပြီးခေါ်သလိုပေါ်ဗျာနားလဲအောင်ပြောရတာမှန်ပါနော်ဘောဓနာဘင်းကလည်းသူသမင်သားကြိုက်တော့ဟေ့ဒီနေ့ဘယ်ရောက်ကလူပနဲ့ရောက် ဘယံကွယ်ကလူပနဲ့ရောက်ခေါ်ပြီးတော့တော်တယ်မှာသမင်လိုက်ထွက်တဲ့တယ်ဟုတ်ပါလားမှန်ပါဗျာရှင်းချက်ပြောရမှာတော့ခက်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 ကိုင်းစီးတော့ကအကြောင်းပဲပြောရတယ်အဲ့လိုဟိုရွက်တရားကွယ်ကလူဦးရဲ့နဲ့သမင်လိုက်ထွက်ရတော့လူတွေကစိုက်ခြင်းမစိုက်ရပြုခြင်းမပြုရရေသိခြင်းမရေသိရဘယင်အာနာလက်နဲ့ဒါကြောက်တဲ့ထွက်တာကြောင့်လုပ်နေရတော့မဟာ တို့ဒီလိုတွင်တော့ဟေးဘယင်ကအဲ့ဒါတော့လိုက်တာခေါ်တာတို့အစားဖို့သောက်ဖို့ပေးတာမဟုတ်ဘူးစားဖို့သောက်ဖို့ဒါကိုပါကိုပြုတ်လို့ရတယ်အဲ့တော့ဒီလိုသာတွင်တို့မှာဘယင်ကိစ္စလဲလုပ်ပေးရတို့ရဲ့နောက်ပိုင်းကမိသားစုရဲ့စားဖို့နေရတောင်းငါလက်ရှိသေးတော့မဖြစ်ဘူးတို့နီလန်းရှားကြစို့အဲ့ဒါနဲ့နီလန်းရှားကြတဲ့အခါကျတော့မှာကဲ ว่าอารมณ์แล้วโตตะนิดตะกาชုံးเนี่ยเนาะชုံးไม่เสียบ่เฮ้นั่นแหละนอกกะไม่ชုံးอ่ะเลอออสุบิ่รอะอารมณ์จินีตัญโญแท้หลุชุหลุชุบิ่รอบะเยอุยินโนมายีกันดูบาเดชันกาบาเดตะเมนโนเดตะลงมาผิดเดเม็ดดิบาดิแลไส้ปิ้วบาเดเอลุตะปิ้วบิ่รอมาตะกาเดหลุบ้องเมียตัวต้อเดตั้วบิ่รอตะเมนไล่ถั่วจะละบ่อ ပါလို့ဘုရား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 ဘ
ဲ့ဒီတမင်၆တဲ့အားကိုခေါဏကဘုရားလောက်နန္ဒီယကမင်းမင်းရတဲ့အခါကြတော့မှဘယ်လိုသွားအတွေ့ပေါက်တယ်လဲဟာဒီလူတွေဟာတမင်တွေ၆တာပဲအဲ့တော့ဒီထုံကြီးတော့မှ၆လို့ထွက်ခြင်းတွက်မထွက်ရင်အတွေ့မှာဝင်နှောက်ပြီးတော့မွေရှာတယ်ဒီတော့ဟာတို့လည်းမိသားစုကလည်းဒီထုံနဲ့သုံးလုံးနေကြတော့ငါဒီအဲ့ဒါကိုမိဘဂျေဇူးဆက်ဖို့ရအခွင့်ပါပြီကြည့်သားအတွေ့အခေါ်အတူယူစရာပဲအေးအဲ့တော့ငါဒီမိဘကျေးဇူးကိုရှာဖို့ရအခွင့်ပါပြီလို့ဆိုပြီးနာနိယောတေဒိဋ္ဌဝါဣစ္ဆမယဇိဝိတမရေစိတ်တော်ဝါမာတာပိတုနာဇိဝိတန္တတဝတ္တိနာနိယောနာနိယဘုရားလောင်းတမင်လေးဒီဒိဋ္ဌဝါသို့တမင်၆ကြာတဲ့ဒီလားကြောင့်ငါသည်ကလေးအသက်သေးပြီးတော့မိဘကျေးဇူးဆက်ဖို့အခွင့်ကြုံပြီလို့ဥဒ္ဒယမာတမိတ္တရောနေတဝါသူနေရတာသာသာပြီးတော့မိဘများကိုရှိခိုးပါတဲ့အမာတတာဤမေမနောတာဤမံကုမပဝိတ္တဝါအမေတယောပိပတ္တံလေးအိုမိဘများတို့ကျွန်တော်မျိုးပြောပါရစေဟောဒီလူရတဟိုတည်းတပုံပုံနဲ့ချုံနေရဲ့မှာအဲ့ဒါသမင်းလေးလိုက်လံပြီးတော့၆နေကြတယ်အဲ့ဒါကြီးသတ်တာမြင်ရင်မြင်ဂျုံပိပောင်းတော်ပြီးတော့သမင်းမထွက်ရင်ဖြင့်ဒီအဲ့မှာပေါ်အောင်နေတယ်ဆိုပြီးမရအရရှာကြပါလိမ့်မယ်အဲ့ဒီတော့လေတဲ့သာပြေးနေတယ်မိကများအားကျေးဇူးဆိုင်ရမယ်ကံဝန်ရှိနေတဲ့အတွက်ဒါကြောင့်သာမိကကျေးဇူးကိုဆက်ပေးရစေဘယ်လိုဆက်မှလဲဆိုရင်ဒီချုံကိုသူတို့မောချမတွေ့လာရောက်ပြီးတော့6နာကြည့်စုရှာဖို့ကြပါလိမ့်မယ်။အရင်ကကျွန်တော်တို့သုံးလုံးငင်းနေမှဆိုရင်ဟောဒီကျုံနဲ့မှာဝင်တို့ကြည့်တတ်ခြင်းသုံးလုံးတွေ့ကြပါမယ်။ဓမ္မမောသုံးလုံးထွက်ပြေးကြမှဆိုရင်လေကျွန်တော်တို့တွေသူတို့ရဲ့လောင်ပြီးတော့ပိတ်ခါရခြံထဲမှာတွားပြီးတော့ပေးချရပါလိမ့်မယ်။ဒီတော့ကတကြုံကသမင်တကောင်သူတို့အထင်နဲ့ထွက်ပြေးတာမြင်မယ်ဆိုရင်เอ้ဒီတုံကတော့တမေဖြတ်ပြီဟဲ့ဆိုပြီးတော့ဓမ္မငါးဌာနဖြင့်အကြာရင်ခြုံတော်တွေကိုသာတွားကြပါလိမ့်မယ်။ဒါကြောင့်လေတုံမေဧကေနာဥပယေနာဇူဝေယထာအဲ့ဒါမိဘနှစ်ဖြာတို့တော့အရင်လိုသားကနေရာတကာရှာမကျွေးနိုင်တော့ဘူး။ကိုယ့်ရဲ့မျိုးရိုးဇာတိအရာဆိုပြီးတော့အသက်ရှင်ရပါဇီဝတံဟောသေးရောမိဘတော်သက်ရှင်ရင်းသည်ညတ်ပါれအာတုမကဇိဝိတတနာတတဝါကျွန်ုပ်ကတော့မိဘများအအသက်အလိုလိုပြီတော့မနှုတ်သေးဤကုန်မှာပရိယလေးထတော်လုံးနေဧကဂောဝါမိဘောဘွေတတိတိကျွန်ုပ်ကဒီကြုံကခမင်းရမယ်မိဘနှစ်ဖြာကတိတ်တိတ်စွာနေရအဲဒီကြတော့ဟာဒီကြုံကတော့သမီးကောင်ထွက်ပြီးလို့လူတွေကြည်နှက်သွားကြပါလိမ့်မယ်ဒုံနေအပမတဟောတာရှင်မိဘနှစ်ပြားတို့မှမိဘလျော့နေကြကုန်ရရဲ့လို့မာတာမိတော်မိခင်မခင်ကျေးဇူးရှင်တို့ကိုခမပစ်တော်သီးခံစေ၍ဂမနာသေးသောအထာတိကောင်းစွာမှတွင်သွားမဲ့အချင်းအရာပြ၍ဒီနေပါပေတတိဆိုလိုက်ကြအပြည့်ရှိကအပြည့်ရှိကရေအေးကြရေအေးကမိဘမ
ณพยายีมีบาญญาอิอะเปชิกาอะเปชิกาจีอีจะจีอีจะมีบาณพยายีมีบาญญาอินะคุละเพียงนะคุละเพียงอุโรเตนอุโรเตนสิหิงกะโรเวสิหิงกะโรนะคุละเพียงนะคุละเพียงอุโรเตนอุโรเตนสิหิงกะโรเวสิมีกาอัตมีกาอัตญินผู้ด้วยญินผู้ด้วยถ้าถั่วปยาတော့มะลีถ้าถั่วปยาတော့มะลีมีกาอัตมีกาอัตญินผู้ด้วยญินผู้ด้วยถ้าถั่วปยาတော့มะลีถ้าถั่วปยาတော့มะลีมีกานัตเวญมีกานัตเวธัมมาเนธัมมาเนปาติมยละเวปาติมยละเวมีกานัตเวมีกานัตเวนาเนตัณหาเนตาเปญญะละเวตาเปญญะละเวไอ้นี่ละตริฐานဖြစ်တော်냐မိဘရဲ့သူတရားဝတ်စပြောခဲ့တဲ့ကျေးဇူးတွေဒါတွေကိုသိပြီးတော့သမင်ကလေးကယူတွင်တော်မြတ်ရေးနဲ့ရှင်းလက်လက်ပဲလေးဟာမြောက်တာလူဗမာတွင်ဖြင့်လက်အုပ်တင်နှလုံးပေါ့အဲ့လိုဆက်ပြီးတော့မိတ္တနတ်ဖြာကိုတကားတယ်ကျေကုန်ကြောလာပြန်တတ်တော်မင်းဟန်မြင်ပြရဲအဲ့တော့မိဃနဲ့ကြာလာလဲဝတ်ပြီးတော့တောင်းပန်ရတယ်တရဲမတော်ပါနဲ့သိရင်လေသုံးတော်မင်းတကားပဲသိရင်လည်းပဲအေးရပါပဲလို့တားလို့သမီးတို့ဘုံမှာချစ်တယ်တမှုတရားတနာဖြစ်သူတို့ကဆိုကြပါတယ်အဲ့တော့လည်းမဟုတ်ဘူးလေဒီလိုသာကျင်ပါဗမာမိဃတို့ကျေးဇူးဆရာရောက်တော့မှလဲအခုတော့တမန်ဝင်ရထင်အောင်ရဲ့လို့မိဘနတ်ကြတာဒီလိုဒီထဲမှာသမင်းတို့ဘာသာပါวะအဲတက်ကြည့်ရပြီးတော့လူရင်းသားလည်းကခိတ္တများသိစိတ်ပဲထားတားထွက်ပြီးတဲ့အခါကျတော့မှဒီကျုံကသမင်းရပြီလို့ခြေနံသွားတဲ့အခါမှာမိဘတို့စိတ်ခင်းတယ်လို့ဆိုပြီးတော့တက်လာသွားအသက်ရှင်နိုင်ခွင့်ရှိကြပါမယ်လို့ပြောပြချာပါတယ်အေးအရင်ကကျတော့လေမိဘကသမုဒိယအနေအချင်းဘယ်လိုမှမကွမ်းနိုင်အောင်ပါပဲ။ဘာဖြစ်လဲတင်းရင်တုံးလုံးသေးတာပဲကောင်းမှသေးတယ်ဆိုတော့မဟုတ်သေးဘူးလေ။အဲ့လိုဆိုရင်ပါအတွက်ပဲကျေးဇူးချရာရောက်တော့မှလေရဲ့လို့မိဘနာပေါင်းအောင်ပြောပြပြီးတော့မှခြုံနေကထွက်ပြေးရှာတယ်။ဒီတော့သမင်လိုက်ကြတဲ့ပုဂ္ဂိုလ်တွေကဟာဒီခြုံကတော့သမင်ထွက်ပြေးဟဲ့ရဲ့လို့ကျင်းနှတ်သွားကြကားဖြင့်တခြားခြုံပိန်ပေါင်းတွေမှလိုက်ကြရပါလေ။ကလေးနဲ့သာသမင်နဲ့အကုန်လုံးယခုနဲ့ငါခြံပြုတ်ထားတဲ့နေရာဌာနတဲ့သွေးလေးတော့တကားပဲဘယင်းမိသားမှာ gain ရှင်မရင်တင်ကြိုက်တယ်လို့ကြိုက်တဲ့အချိန်ကြိုက်တဲ့အကောင်ကိုပြစ်စားပဲတော့ကလေးတို့တတွင်ပြုလို့ရမယ်ကိစ္စတောင်းကိုတခါလေပြုခဲ့ပြီးပါပြီလို့ဆိုပြီးတော့ထားရအဲ့လိုနားတဲ့အချိန်ကခလာကြတော့မှကိုယ့်ရဲ့လက်လုတ်ကုန်တယ်ခန္ဓာရဲ့ဟိုတရားစီးပွားရေးလူရဲ့အိမ်တော်ကြီးတွေကိုလူတွေပြုလုပ်ကြတဲ့အခါမှာဘယင်ကအတင်းရတဲ့အခါဥယျာဉ်နဲ့သွားပြီးတော့သူကြိုက်တယ်တဲ့အဲ့ဒါသာသမီးတကောင်တကောင်ပြစ်ခတ်ပြီးတကလာသာတော့လေးရှိတယ်အဲ့တော့လည်းပဲဘုရားကောင်းကဝေရောက်သွားတဲ့အခါမှာဟာဘယ်လိုသာပြင်လို့မဖြစ်ဘူးတဲ့သူအမျိုးကိုရှောက်ရှောက်တဲ့ညာတတ္ထကရိယာလည်းလိုလာတယ်ญาติอัตถาสริยะญาติกาสิญญตาจินอัตถากาจุติกว่าสริยะกาจินนาญาตัตตะสริยะဆိုတာမိဇာခြင်းမျိုးများတို့အတွက်လည်းပြုခြင်းရမယ်ခြင်းမျိုးများတို့အတွက်ပြုခြင်းနာญาตัตถะငဃအခုဒီမိဃအတွက်ပဲသူပြုစုခဲ့ပြီအခုခြင်းမျိုးများတို့ပြုစုဖို့လုပ်နေတဲ့အတွက်ဒါကြောင့်တမင်တွေအားလုံးသူကငြိညွတ်တာပင်ပါလေ။ကဲဧကံသုကံကတို့များမဲချကြမယ်ရှင်ယူကြမယ်။တင်းလေတင်းလာပေါ့လေ။အဲဒီလိုမဲချတဲ့ပုဂ္ဂိုလ်ဟာမင်းနေရာကြီးမြေလောင်းမဲ့နေရာဌာနတဲ့ကိုကြောက်တော့မှာရှင်းလက်နဲ့ပဲထောက်ပြီးတော့ကျွန်ုပ်အလဲချပါတယ်။တပိတော့အဲဒီလေအသေးခါညာတို့ဒါမှမဟုတ်ပြောရတာလဲဆိုရင်နာမကြပြတဲ့လက်ကြီးရဲ့ဥဒါနမင်းလေးလည်းရှိကြတလုံးကိုယ်ဝန်ဆောင်၍တက္ကနကဈာမမွေဖွားမဲ့မိခင်လောင်းများလည်းရှိကြ။အေးအဲ့တော့အဲ့ဓာရီအတွက်
Nong yu je ma jia ya hoka miri mu kwa nai ma je. Iro na gai hoka miya khan ka ya jinga lama. Da na ba je lu. Hei lu kaya lama alu tamini na le om pyo bia biro ma ale jia anna khanya le. Ale jia ba ba li. Ta khanya ya le. Ta me liya. Jida de liya ta khare le. Mibung ni goma dama mu chao dung moma de dung moma. Si lana pe tau ya la yin dua alu tamini tema bita te sa la le. Elu bita te sa le tamin go piye nga pika bido sa ji to le. Jane alamini nga ro ku le maja de yin. Ko agu sobi yo chana twa le ni kwen si manwa gu la. Di no paya lao nu nyata ta binga. Nyata ta sariya. Tinggu tanya ni bau ma jing bau ngali lebe. Kuni lo berita adu yu bu. Kau ne? Ba kau ne? Tinggu kau ne? Adu le yu saya me. Malau. Kaya le kuyen bika maho bimen lo. Kuo bau ma tinggu diha jizu si ke tadwin le si le. Tidak ada ya. Era kuyo mimi ka mame bimu le. Dan nanya kaka bo. Ayo nyata bina du cinara loka tadriya. Tungja tabun maru adwek nama di ayyuta. Nyata tadriya. Sunyu tanyinu adwek nama ni ayyuta. Nama lo buddha tadriya. Mini adwek sobiro ayyuta de. Aku di tarikan si singkala malewe. Anu sunyu tanyinu abu du cicin naing de udaya ayya. Cicin male. Ayy nama kita nyatapya nalu. Oh, dole masih ni kan nak cari, taruh lambi kaya jadi ni ada nale lachen le, eh jangan ayam nuju mana cok. Ini elu ni luar laga, ini macam cumi cumi juga ku, pun luar jeli pun ni roti amian tua, ya lah ni tu ni gaya. Ni lo dole masih ni ada kare le, cuman nak bung naji dia tu. Tahun ni tu lah, lugu ni mana cok deh alisi lah. Kalau lesi dale, luye nyentuai, mama malu le, elinya kuna ya malam, mama beri ciri. Agar ye lugu, cawan lain yang cinta dini ya, cuci ya keuno, tiangla yu tongjam silu, dah temen lu ya kawa, temen lu ya cipe, hokala. Hokala. Dari malu kuna temen bermacam lu, adi le dua daya. Taji ijamanage sedi tagite isuna wana Vosadhi naniya nama bhauta atama ga morada Pada bita sate honga deta ekshani pati jonglo Chaupada Hala? Okay Ndakata kwe subare Ndo piti miya robabu Ndekha karo upona Beni bagi damu ye paujian dogu yang mencuri, nanti ya sudah kami si gade cendol tu ye bagali, agak ngah dua dua, ayam ngah lala, juga kaga, pemandai kujade nanti ya tu, cendol amibu kade kami ada yang sihre, hari lagi ku naga biru cendol tu ye dari jalan ku piopi sama. Mata bida sate hoga, teding mata bida sami ke bagino hale hoga. Yela si jata bi anda dua jin golibi. Deda ikani panido, dedo mira nabia do bida nalia sura tapi do bingo. Panido umiwa tene cimi moya. Ikani lula jago nelo. Eri dari zaga lego tan naie bio bisa malu. Lujau dah deh, nama mereka tak apa dah deh, tanya jemce. Oh, kiri doa tanya ke, kau tu ya deh, pengaji sama. Eh, balu ke, baca luar sahaja. Tuh panai, tuh boya, ahi doa. Tuh datu, alipu biro, biro mata melu. Eri zaga ne, biro badar eh, kain suci ya. Okwe bauna Okwe bauna Matavyase Matavyase Yutagita Yutagita Nandiyatavi Nandiyatavi Nibbanate Nibbanate Kuminyave Kuminyave Kadoa Kadoa
ကြာလို့ကြပြီကြာလို့ကြပြီအဲ့ဒါလို့အမှားအထပြုလိုက်တော့ဘုန်းကြီးကမြလဲကိုကြီးစာပြီးတော့အော်တရိစံဖြစ်တော့ညာလဲပဲသူတို့သာသမီးလေးတွေ့လို့မြင်လို့ကြည့်ရှုလို့ကြမှန်ပေါ့လို့သူလည်းပဲတဲ့သမင်းတို့နဲ့တွေ့နိုင်မဲ့အချိန်အဲ့ဒါကိုစိတ်ကူးကြံစီနဲ့သုံးပြီးတော့ဘယင်းလည်းပြတ်တဲ့အချိန်မဟုတ်ဒီမဲ့လူတွေလက်သမင်တို့ကိုလာကြည့်တယ်မဟုတ်တဲ့အချင်းကိုသူကမြသမင်တွေကရွေးပြီးတကားလားနန္ဒီယသမင်မင်းထံသွားပါတယ်အဲ့ဒီနန္ဒီယသမင်မင်းထံသွားပြီးတကားလားမိဘမြတ်မာထားတဲ့အတိုင်းမာတာပိတာဇာတေဥဒ္ဒတေတာအိသန္တိပဏိတောအိုးကိုရောင်ထွားတော့ဂျူကားကနဲ့ထိုးကြတဲ့သမင်သက်နာမယ်နန္ဒီယလို့ခေါ်တယ်လားအာဟုတ်ပါတယ်အသိပုံလားပါကိစ္စကျွန်တို့ကြည်လာရပါတယ်တခြားဟောပါယုလာလီငါတော်မနာရောက်တဲ့ကံမြင့်မိဘနှဗျာကမှားချလိုက်တဲ့အမှားစကားကျွန်တို့ပြောခြင်းလို့ပဲအဲဒီစကားကသမတမိတာဇာတေဥဒ္ဒသိရမိဘတေအသက်တေယိုရွေးအုံမင်းကြလေကုန်ပြီဒါကြောင့်မသိမင်းလေးတော့ဖြင့်သူ့ရဲ့သားကိုမြင်လို့တဲ့တွတ်တာကြောင့်ဖြစ်နိုင်တယ်လို့စွမ်းအားရှိတဲ့သင်သားသည်စွမ်းအားကိုအသောမျိုးကအေးဝဲနေရအသာရန်တွေကိုကြော်လွားပြီးတကားလာတော့ကိုလာခဲ့ပါလို့မှာထားလိုက်ပါတယ်။ဟောင်းပါပြီဥပုံနာ။ဒါပေမဲ့ကျွန်ုပ်တခုတော့အသေးအဲ့ဒီနေရာရောက်အောင်မယ်။ကျွန်ုပ်မိဘများနဲ့လည်းတွေ့အောင်မယ်ဆိုရင်ဖြင့်မှာထားပါရစေလို့ဘုရားလောင်းကပြန်ပြောရှာ။ဗုဒ္ဓမယာနိဝါပါဏိရာဇိနောပါဏမောဇနာသံဝရသဗ္ဗိနာအဘုတ္တုံနာဟံဗျမနမုတ်တာဟေဒီစကားဟာတမ္မန်လူသားတယောက်မလုံးဝနဲ့မလုံးပြစ်မဲ့စကားပါပဲတဲ့ဘာလဲဆိုရင်နန္ဒီယသမင်မင်းကမိဘပေါ်မှာလည်းသူကြည်သူတိတာပါတယ်မန္တမိတ္တဥပါဌာနာမင်္ဂလာရအသက်ပေးပြီးတော့အခုသမင်လေးနဲ့လာပြီးတော့အသေးခံနေခဲ့နမနဲ့ညာတရသရိယနေအပြည့်ကနကအုံမင်းရွားတဲ့သာသမီနဲ့နေမကောင်းကြမမနဲ့သာသမီနဲ့သာသမီလွယ်ထားရတဲ့သာသမီတွေအဲ့ဒါတွေချမ်းသာအောင်ကိုယ့်အလက်မကြခင်တော့ဘာပဲဖြစ်ဖြစ်လွတ်လွတ်လပ်လပ်ပျော်ပျော်ပါပါနေရအောင်ညာတတသင်္ဃညာတိသင်္ဃမင်္ဂလာနေအပြင်လဲသူကြင့်ခဲ့တာမဟုတ်လားမှန်ပါပါဘုရားအခုဒီမှာကပါလဲလို့ဆိုရင်ခြေကျူးရှိတဲ့သူ့အပေါ်မှာခြေကျူးသိပုံကလေးချက်ဒါကြောင့်ထူချတဲ့မြင်ကွင်းလို့ဆိုရပါတယ်ဟုတ်ပါဘူး။ဧဗျမနောပုံနာမယငါသည်ရာဇိနောမင်းဤနိဝါပါဏိရိခာတို့ကိုဗုဒ္ဓစား၍နေရပါပေပြီ။ဘာနာဘောဇနာစားနှင့်ရေးမြက်ကိုလည်းပဲရာဇဘိန်နာမင်းငါစုပြီးတကားလာပေးအားလို့ဟာငါသည်တဲ့ဗုဒ္ဓစားတော့၍နေရပါလေပြီ။ရာဇဗုဒ္ဓံတံရာဇဘိန်နာတို့မင်းသည်စုစည်းပြီးပေးအားတော့စားစားကိုအဝဘောတော်မကောက်တဲ့ပြင်စာချင်းကနာဥ္တာဟိကျွန်ုပ်မဟုတ်ပါတဲ့ဗျာစီစံစီသူသိတာသာလောကပြောပြောတော့ပြောတော့ပြောနေကြတာပဲဒါပေမဲ့စိတ်ကမဆိုင်ကြဘူးတလုံကျွေးဘူးသိပါပါဗျာသူပြောနေတာဟာတလုံကျွေးဘူးသူကျေစုပဲမှန်ပါဗျာအမှန်ကတော့သူ့ကိုကျွေးတာဟာစေရနာနဲ့တော့မဟုတ်ဘူးသတ်စားဖို့ဆိုပြီးတော့ဘယင်းကချမ်းကြီးနဲ့လောင်းမြက်ရည်ဖြည့်ရည်နဲ့ကျွေးမိတာလားမှန်ပါဗျာဘုရားစာရတဲ့ပုဂ္ဂိုလ်ကကြံ့ညံဖန်မှန်ကျေးဇူးတင်ပုံ။ဒါကြောင့်လို့သူ့အသက်ဒီအချိန်ထိတည်ရှိနေခြင်းဟာဘယင်ကျွေးထားတဲ့မျက်နဲ့ရေရေနဲ့မျက်။ဟုတ်ပါလားဗျာ။ဒါကြောင့်ဗုဒ္ဓမယာနိဝါပါဏိရာဇိနောပါဏမောဇနာယမနာဝဘုဒ္ဓမယာငါသိရာဇိနောမေဟိနိဝါပါဏိစာယိခတို့ကိုဗုဒ္ဓစာ၍နေရပါကုန်မည်။ကျွန်ုပ်ဒီဖောက်ကြံတော့ဆိုတဲ့သမင်းလေးလောက်ထားတဲ့ခြံထဲရောက်တာရက်လာပြီတော့ကြာခဲ့ပြီအဲ့ဒီရက်လာပြီကြာကြနေရသမ ्या အသက်ရှင်ရခြင်းဟာ
မင်းပေးတဲ့မျက်နဲ့ရေးရင်နဲ့မျက်ကိုစားသုံးရလို့ကျွန်တော်အသက်ရှင်နေခြင်းညာတလုတ်ကျွေးဘူးသူကျေးဇူးဆိုတာရှိပါတယ်ဥပုံနာတဲ့ဒါကြောင့်မယားငါဒီတံဝရသဗ္ဗေနာဝဘုတ္တံထောမင်းပေးအပ်သောမျက်နဲ့ရေးဆိုတဲ့အသက်တည်ဟူသောကြောင့်ကောင်းမြတ်လာတာတွေကိုမသိနဲ့မကောင်းတဲ့ဖြင့်စားသုံးခြင်းကမသိမလျော်ပါဘူးကျွန်ုပ်ဒီအတိုင်းကိုယ်လို့ရုံးမိတယ်တကူကောင်းကြာဆက်မပြေးနိုင်ပါဘူးတဲ့မိဘကိုချီရိုးတော့မှန်ပါတယ်ဗောဗျာမှန်ပါဗျာဒီသားအတူယောဂီတွေတော့ပြောရရင်ဘုန်းကြီးကပြောရရင်ရှင်းရှင်းပြောတာဒိဋ္ဌာရယ်လာတော့ကလာပြီးတော့ဘုန်းကြီးမရှိခင်ထွက်သွားအဲ့ဒါဒီပြောတဲ့အခါကျသူကအမလီသူတို့ရိတ်တာကဝင်တော့လို့ပါလေထွက်မလဲဘူးလောက်ဗျာယောဗျာဒီနေရာနဲ့မကြသေးတဲ့ရက်ကလေးဘလို့တာရှိတာမှမဟုတ်ပဲပဲလာချင်းနဲ့ချီလဲကြားနေတာမဟုတ်ဘူးတဏ္ဍာရင်တော့ပြအရာသေးရှိတရားနဲ့သေးရှိတရားမှမဟုတ်ဘူးဆိုရင်တော့ကိုယ်ဆရာသမားကိုတလိဒ္ဒတ်ထားပြီးတော့ရှောက်ထားအခုခံပြီးတော့သွားတာမကောင်းဘူးလားမှန်ပါဘူးဒါပေမဲ့မြင်ရတာကတမျိုးသူတို့ကရိတ်တာကိုနမချမ်းလို့သဘောထားဝိညာဉ်ဝင်မဲ့ဖတ်ချက်ကဟုတ်ပါလားဒါကြောင့်ရိတ်တာတွေသာရောက်တာဘုန်းကြီးမရင်ဘုန်းကြီးကြီးမရောက်တာဒီအများကြီးပဲအကြောင်းမရှိလို့ပါလို့တော့ပြောမှာပေါ့ဒါပေမဲ့လို့ကအေးရောက်တော့ရောက်တဲ့နာပေါ့ရောက်တယ်ပါဟုတ်ပါလားအဲတချို့ကျတော့ဘယ်နဲ့ပြောလို့ဆိုတော့ကျောင်းသားတော့ရောက်သားပဲလေလူကြီးကမပါလို့ဘုန်းကြီးတို့ကလည်းပြန်ပြောကြည့်လားအောင်မတို့များငတ်ကြီးကြနေသလားမဟုတ်တဲ့ရုပ်လေးအမြင်အမြင်လေးကရှမ်းရှမ်းသွားကြတယ်အဲတချို့ကျတော့လည်းမဝင်ရင်မဝင်ရင်မပြောဘူးဘုန်းကြီးကြိတ်နေသလားလို့စကားကြီးပိတ်ထားလို့ကလေးနေရာကြတော့တကားကြီးပိတ်ထားတယ်လူကျင်နာကြတော့မရရဆရာတော်ဖေကဝင်မရကြည်ကိုလည်းပြန်မြင်တတ်ပါလေတိုက်တော်ပါပြီလေဒါကြောင့်ဒီခေါင်းကြီးပြောရင်တရားကတော့ကောင်းပါရဲ့ဒါကြီးနဲ့စက်ပူစက်လောင်ကြီးရှိလားဟမ်ဒါမျိုးယောဂီတွေမှပြောရှိနေရတယ်အေးအဲ့ဒါကိုဝိညာဉ်ဝင်ထွက်ကျင်တော့ကိုမဝိညာဉ်နဲ့ခေါင်းကြီးမအားဘူးလိုလိုကျင်းနေလိုလိုကိုဝိညာဉ်တော်လည်းတကားပိတ်ထားတယ်ဝင်မရကြည်တိုက်တော်ပြီဗျာဩဝရိတာဩဝရိတာမပတံခုရာပါလိတရာဇိနောနာမမနာအဲဒရတံသူခိတောမောတောအပိပတေယမာတရံဥပ္ပန္နပရိသေကဆောင်းပါလေသူကျေစုတင်ပါလေဒါရင်လည်းလို့ကျွန်တော်အမိအပိတံကိုအကြောင်းမင်းပြပြောလိုက်ပါအေးဘယ်ရကျေစုလေရှိနေလို့ကိုယ်ကိုဆုံးမဩဝါဒတရားနဲ့ကျေစုဆက်ပြီးတော့မှပြန်လာခဲ့ပါမယ်လို့ပြောလိုက်ပါတဲ့ဟော။ gain ဆိုလိုက်ဟိုကွဲ့သုံးနာဟိုကွဲ့သုံးနာကျွန်တော်အာမံကျွန်တော်အာမံမင်းရွေးထားလျက်မင်းရွေးထားလျက်ဒီမျက်စာကဒီမျက်စာကမကောင်းစားနဲ့မကောင်းစားနဲ့မဖြစ်စီရာမဖြစ်စီရာအကြောင်းပြသာမန်သာမန်သက်တော်မှာသာမန်သက်တော်မှာကိုယ်ကွဲ့ပုံနာကိုယ်ကွဲ့ပုံနာကျွန်ုပ်အာမကျွန်ုပ်အာမမင်းကြွေထားလျက်မင်းကြွေထားလျက်ဒီမျက်စာကဒီမျက်စာကမကောင်းစားလျက်မကောင်းစားလျက်ဖြစ်เสียဖြစ်เสียကြောင်းပြသာမန်သာမန်သက်တော်မှာသာမန်သက်တော်မှာအေးအဲ့ဒီလိုလဲမှားထားပြီးတော့တနေ့ဩချိန်ကာလစီနီယာကြနေအပြင်ကိုယ်ရှိတဲ့သမင်ကလေးရဲ့အလှဲ့ကြအဲ့ဒီသမင်လေးကလည်းမကြမီဝေးပါတော့ပါဘုရားကကာလို့ပါတော့ဆိုပြီးတော့မင်းလိုက်ရတာပေါ့လေဒီနေ့ကတိကဘာသာဘာသာပြုအဲ့ဒီလေးရှားတော့တာဘုရားလောင်းကဂိုင်းဒီနေ့တော့ဟိုသမင်မလေးကိုလည်းငါအသက်ပြီးပြည်လူရရဘယင်းကိုလည်းတရားပြပြီးတော့အလုံးသားသမီးလေးချမ်းသာအောင်ပြုလုပ်ပေးလို့မိဘနဲ့ပြန်ငါသွားမယ်မိဘနဲ့ပြန်ထန်သွားမယ်အဲ့လိုဆိုပြီးတော့ဒီနေ့ကျတော့တကားတယ်သမင်းမကလေးသူ့ဝိရအရာခုနကသတ်မှတ်တဲ့နေရာဌာနသွားပြီးတော့အသေးခံနမိတ်ကြတဲ့အခါဘုရားလောင်းနန္ဒီရကသူ့ကိုကွယ်ပြီးတော့ဒီဘက်ကမြားလာတဲ့ဘက်ကသူကရက်ပေးအဲ့လိုမြားလာမဲ့ဘက်ကိုသုံးပြီးတကားလာသူကရပ်ပြီးပါလေရပ်ပြီးတဲ့အချိန်ကကာလကြတော့မှဘယင်ကလည်းပဲသမင်ပြစ်ဖို့အလားဘုရားကသမင်မလေးအရင်သူအဝေးကလာတော့မင်းကဘယင်လာကနိကြမှာဘုရားလောင်းနန္ဒီယသမင်ကရှေ့ကနေပြီးတကားလာထိုးပြီးတော့ခံလိုက်တယ်
အဲ့ဒါနဲ့ပြင်းပြင်းလို့ဖြစ်ရင်မြားလီနန္ဒီယသမင်းမင်းကိုအရင်မှတ်မယ်မှန်ပါလားအဲ့ဒါသူကနာဘုရားတာဂိတဘင်းကြီးကပေါ့ဗျာကောသလဘင်းကြီးကအဲ့ဒါသူစံတဲ့ဘွယ်ဆိုပြီးတော့မေးပါသင်အလဲကြမဟုတ်ပဲနဲ့ပါလို့ကနေ့နှစ်ကောင်မြုပ်သင်ခံရင်ရတာလေအဲ့တော့ဘုရားလောင်းကကျွန်တော်တို့အားလည်းပဲအသက်ရှိတဲ့သတ္တဝါမျိုးကိုအမျိုးချင်းချင်းစောင်းနှင်းရမဲ့ဝတရားရှိပါတယ်ဒီတဏှမလေးဒီမကြမီရပိုက်အရင်သာသမီဝေးပွားမှာမို့နှစ်သက်မတရားအောင်ကျွန်ုပ်ဒီသူ့ကိုအသက်ပေးလျာခြင်းနဲ့ဖြစ်ပါတယ်ဘင်းမင်းတရားနောက်ပိုင်းနောက်တစ်ခုနေအပြင်ကျွန်တော်သာလူကလည်းသတ်ပါကျွန်ုပ်ဒီတော်မှမိသားနှစ်ပါးကိုလည်းအသက်လူခဲ့ပါတယ်ဘင်းမင်းတရားဒါတော့ဘင်းကိုတော့ဖြင့်ကျွန်ုပ်တရားပြလိုပါတယ်ဒါနာမီလာပရိသကံဣသဝမတဝံတပအကောတာဝိနိစ္စခန္ဒီစအောက်ရောဒနာဣသိတေကုသလေတမေချိတောပတမေအတ္တနိဒါတော့မေဇာယတောမီနိသောမနသင်္စနပကံလူရန်ဆောင်လပေကံအဖြောင်းမစိတ်နှလုံးနုညံကိုနှုတ်စာဥုံမယုတ်မေတ္တာတုံမင်းစေပြံပင်ငံပယ်လန်းဆန့်ခြင်းယုတ်မင်းမြေတရားဤစေပါမတ်သာထားလေအောင်လို့မင်းတို့ဟာမေတ္တာထားရမယ်အကြောင်းမိမိကနိုင်နဲ့မင်းစေရမယ်အကြောင်းနိုင်မင်းမလို့သိခံနေတာသိခံရမယ်အကြောင်းအဲ့ဒါလေးပြပြီးတော့မှဘေးရင်မှာစားကြရမစားပါဘူးတဲ့ဓနုတို့သမင်းမမဟုတ်ရင်ဒီဖြစ်သိသိဝလာသာဝေပောက်ဝဲဆိုတာဒီအများကြီးရှိရတဲ့နဲ့ဘာကြောင့်သူရပါအသားကမှဇာညင်ရပါတယ်မိမင်းလေးဟာဘီမင်းလေးရတို့လည်းအသက်ကလေးသင်မှတွလို့သူရပါအသက်တတ်ဖြတ်ပြီးတော့မတရားသောစားခြင်းနဲ့အသက်ရှင်ခြင်းနဲ့လို့ကျွန်ုပ်တို့တည်းလည်းမျက်ရည်ကိုစားပြီးတော့ကိုယ့်အသက်ကိုယ်ရှင်ခြင်းပါတယ်မိမင်းလေးဟာအဲ့ဒါလို့ဆိုပြီးတော့သူရပါအသက်တတ်မယ်ဆိုရင်လောကကြီးဖြစ်တဲ့အတွက်ဒါရောက်အေးဘဝနိုင်ဘဝဒီပြန်ပြီးတော့အပြေးပြေးဆိုင်ရဖို့ဒါတွေကိုပြောကြတဲ့အခါအဲ့ဒါသမင်ကလူစကားပြောလို့ဆန့်ကျင်ခြင်းတရားဘယင်းဒီလိုလုံနေတာနဲ့လာကြခဲ့လေပြီဘုရားမယတင်နာပြီးတိုင်းကပြည်လူတစုံတယောက်သောသူကမှဒီလိုထူးခြားတဲ့စကားကိုမပြောဒါကြောင့်မကြားရဘူးနဲ့ထူးခြားတဲ့တရားကိုနားရပြီးတော့လည်းသမင်ကလူစကားပြောတာကိုကြားရတဲ့ဖြင့်အဲ့ဒါဘယင်းမင်းလျာဒီတရားကြသွားတယ်ဘယင်းမင်းမြတ်ပါပြက်တာဘုရားကြားလဲဆိုတာအဲ့ဒီဟာကိုသဘောပေါက်ပါပဲအင်းသူပြောတာချူးချောင်းစီလျော်တာပဲဒါကသမင်သားမအသက်ရှင်မှမဟုတ်ပဲပဲငါဘယင်းမဲလင်းမြတ်နာမြို့ရနယ်ဒီတတိကထွက်တဲ့သတိဝလံအစအလောက်အမျိုးမျိုးတွေဂျိုချင်းသဗ္ဗငါငါငါမှလူသလိုဆိုပြီးတော့စားလုံးနိုင်တာပဲဟုတ်တယ်သူ့အသက်လဲသူ့ချစ်ခင်ရှာမှာပဲပြေတော့သူဒီသာမဏေဖြစ်တော်ညာလည်းပဲမိဘကိုအသက်သေးပြီးတော့မှသူဟာဒီတမင်အသိဘွက်နဲ့လိုက်လာတယ်လို့ပြောတယ်။ဩဒါလိဇာတတ်ကြည်တယ်ပေါ့ဗျာ။ဟုတ်ပါလား။မှန်ပါဗျာ။တဏှာပြင်းတဲ့ပုဂ္ဂိုလ်ခင်မတရားမင်းနဲ့တဲ့ဗျာ။အေးတဏှာတမင်ကြီးရဲ့မကျွန်းမရောက်မကြောက်မယွန်းမလန့်သိတဲ့နဲ့ရဲစိတ်နဲ့အသေးခံနေတဲ့ဘုံတရားပြီးတော့သူကြသွားနှစ်သားသားရှိတဲ့ဇာတ်ကိုသူနေရဒါကိုကြည့်ပြီးတော့မှဘယင်မှလည်းပဲပေါ့လေသံဝေကတွေဖြစ်ပွားကရုဏာတရားတွေလည်းပဲအကျဉ်းနာအားကြီးစွာနဲ့ကောင်းပြီတဲ့ဟောအေးခဏိကစပြီးတော့သင့်သာငါမတတ်တော့ပါဟဲ့ဟဲ့ကျွန်ုပ်တယောက်တည်းအသက်ရှင်ရတာဒီနေရာကျွန်ုပ်ရောက်မလာပါဘူးဘယင်မင်းများကျွန်ုပ်တို့ရဲ့မျိုးတူဖြစ်တဲ့သမင်တွေအပေါ်မှာလည်းမစားတော့ပါဘူးမတတ်တတ်တော့ပါဘူးပန္နကုသူကသူသေးရာမှသေးရာရတာမှထားပြီးတော့မစားတော့ပါဘူးလို့သတိပေးတော်မူပါအပေးပါတယ်လောင်းမင်းကဒါနဲ့လည်းမရသေးပါဘူးကျွန်ုပ်တို့တောင်းငင်တော့ကျက်တတ်တော်ပါဗျာမြဲရင်ဆိုရစားပြီးတော့သာစားရလို့ကိုယ့်အသက်ကိုတော့ချစ်မြန်လို့ကြပါတယ်ဒါကြောင့်အဲ့ဒါကြီးပြောလဲမင်းလျာကြီးလက်ထက်မှာကျက်တို့ဘာအသက်မတတ်မဖြတ်မငင်းစရာအဲ့ဒီလိုလည်းပဲဘယင်းမင်းလေးရပြေတော်မူပါခရီးပြုတော်မူပါဘောမှန်ပါပါလားဒီဒါကြောင့်မာသတော်ယတာအင်းကြီးမရဏဘယတိစီတပလာယတိအေဟောအပလာယေတဝနေယောတဝမေတ္တံပုရိသာရိကံကတဝ
มาปัตตุกะปัตตะอ้อไดโตอานิจโลวะอัตถะติราชันตัตตานุภาเวนะตระเวเสเจโตนาตะกิเอ้ไปเมบ่มาโยอะลุตัมมินะบ่มาโยพะยาลองเห็นมิตรตาโจเบี้ยเนี่ยลุละเมียตะเพียงชูจาเนี่ยเสียเนี่ยช่วยเจ๋งตะคุณเนี่ยก็เปล่าแก่เนี่ยตะเมเมเสียนจะเนี่ยตะบาวะ เอรานี่โหแล้วเป็นนาแลพี่တော့သူဒီအားလုံးကိုပြင်းမဲ့ပြင်းလိုက်ပါတယ်ပါလို့လိုက်ဟုတ်အားလုံးပြင်းမဲ့ပြင်းလိုက်ပါတယ်အဲဒီတော့ကာကြလမ်းမှာခြံနေလဲခွဲ့အာသမီးနေလဲလိုရသွားပြီမောင်ကြီးနေဆွေးခတ်လို့ငါရဲ့ဤတော့ဤတောင်မှာရှိတဲ့သာသမီးတွေကိုမပြင်းမခမပမ္မစီယာတကယ်ဖြစ်ကဗန္ဒီတာတွေ့ခဲ့တော့ကြခဲ့တော့ရှင်းနေတော့အပြင်ဗန်ပေးပြီလို့အဲဒီလိုဘယင်ကနေပြီးတော့ကျင်ညာချက်ထုတ်
ောင်းတာနေသည်အဲဒီလိုရှင်းနောက်ဆက်စားပြီးတော့မိဘကျေးဇူးအပေါ်သိရမယ်အရာဌာနတွေပြလို့တစ္ဆာ၄ပါးပြလို့တရားအစုံဤကုန်ချုပ်တဲ့အခါမှာဒုက္ခတစ္ဆာသမုဒိယတစ္ဆာနိရောဓတစ္ဆာမဂ္ဂတစ္ဆာအဲဒီတစ္ဆာ၄ပါးပြတဲ့အဆုံးနဲ့မာတုဘောတကဘေကုသောတာပတ္တိဖလေပတိတ်ໄမာတုဘောတကဘေကုအမိကိုလှုပ်ကြွေးပါတဲ့ဆိုတဲ့ယဟန်တော်ကလေးဒီသောတာပတ္တိဖလေသောတာပတ္တိဘုဒ္ဓံပတိတ်ໄဟီကောင်းစွာမှန်တွင်တီရှာလေတတိယနေ့ဘုန်းကြီးတို့တရားနာကြတဲ့သူတော်ရှင်ပေါင်းသူတို့ပြုကြတဲ့သူတော်ရှင်ပေါင်းတို့ဟာလည်းပဲမိမိတို့ယဉ်ညွတ်မှန်းသာတဲ့အတိုင်းမိဘများအပေါ်ထားကြည့်တဲ့ဣရဏမေတ္တာပင်သာသွမ်းသမျှသူတော်ရှင်သူတော်ကောင်းနေအကျွေးမွေးတရဏဝတိလာလဲဆောက်ကြည့်ရတဲ့မှာနာယူကြကားဖြင့်သောတရားဓမ္မပေါ်မှာမိမိတို့ညာရှင်လည်းရောက်ပြီးတကားလည်းမက်ပေါက်ကိုယ်ဝိနိဗ္ဗာန်မြင်နိုင်ရပါစေလို့အားလုံးယောဂီတို့ကိုယ်စားဘုန်းကြီးတို့ရဲ့မိဘအတွက်သာဖြစ်ရင်မိဘကျေးဇူးကိုအသက်ပေးဆက်သူဆိုတဲ့တရားဟာဒီတွင်မဲ့နေတည်ကြမှာပြီ။ဒါကြောင့်မိဘကျေးဇူးကိုလည်းပေးဆက်ခြင်းဆရာတော်လေးကျေးဇူးဆက်ခြင်းတရားအသက်သောအချင်းချင်းဆွေမျိုးပေါ်ရမယ်ယောဂီသူတို့ချင်းတို့ပေါ်လဲကျေးဇူးဆက်ခြင်းဖြင့်လည်းရင်ကုသိုလ်တွေစုပေါင်းရအားလုံးစုပေါင်းအမြဲပြေကြရအောင်။